ကျွန်တော်တော့ခေါင်းရှင်းရှင်းကုန်ကျမကြီးကောစင်တာကဒေါက်တာဖြိုးဝေထုံးဖြစ်ပါလေအခုချိန်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ကကတ်ရောဂါဖြစ်သက်မှတ်ထားတယ်ကိုရိုနာဗိုင်းရပ်စ် 2019 COVID-19 ဖြစ်ပေါ်နေတဲ့ကာလမှာပြည်သူတွေနေနေပေါ့နော်အများသုံးရင်တွေကိုသုံးဆဲတာနဲ့ပတ်သက်ပြီးတော့မှတတိပြုလက်နာမဲ့အချက်တွေကိုကျွန်တော်ဆွေးနွေးပေးသွားမှာဖြစ်ပါတယ်အခု COVID-19 ကာလမှာတော့ဖြစ်နိုင်ရင်တော့အများသုံးရင်ကိုမသုံးတာအကောင်းဆုံးပါပဲအများသုံးရင်မသုံးအောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကိုကအလုပ်တွေပါရအရေးပေါ့နော်လုပ်ဆရာမရှိဘူးဆိုတော့အိမ်ထဲမှာနေတာအကောင်းဆုံးပဲပေါ့နော်တကယ်လို့ဖက်ရမဲ့အခြေအနေဖြစ်ပြီပေါ့နော်ကိုကဟိုအလုပ်ကံနဲ့ထွက်တာတော့အလုပ်ကံနဲ့ထွက်တယ်ဆိုရင်တော့ကိုကအလုပ်ကစီစဉ်ပေးထားတဲ့ ferry ကိုစီးတယ်ကျောင်းဒီမြန်မာနိုင်ငံကျမကြီးနဲ့အားစားဝင်ဌာနကလည်းညွှန်ကြားထားတာလည်းရှိတယ်ပေါ့နော်။ဝန်ထမ်းတွေကလည်းအခုချိန်မှာ COVID-19 ကာလမှာဝန်ထမ်းတွေကိုကြိုအပုတ်ဇီကုဆောင်မှုစီစဉ်ပေးဖို့ကလည်းညွှန်ကြားထားတာလည်းရှိတယ်ဆိုတော့ဒီလုပ်ငန်းတွေမှာလည်းအခုချိန်မှာ ferry စီစဉ်ပေးတယ်ပေါ့နော်။နောက်တစ်ခုကကျတော့ကျွန်တော်တို့ကလုပ်ငန်းမဟုတ်ဘူးရှင်းပြထွက်ရမယ်ဆိုရင်ကိုယ့်ရဲ့အစီအစဉ်ပေါ့။ဥပမာဆိုရင်ကိုမှာကိုပိုင်ကားရှိတယ်ပဲဖြစ်ဖြစ်တောင်းဖို့ရင်တကယ်ချင်းကားရှိတယ်ပဲဖြစ်ပါတခုခုပေါ့နော်။ကိုယ့်ရဲ့အစီအစဉ်နဲ့တည်တံ့လေးသွားလို့ရရင်တော့လေတည်တံ့အစီအစဉ်ကတော့ပို့ပြီးတော့မှရွေးချယ်တင်တယ်။တကယ်လို့ကိုကလည်းကိုယ့်ကိုတည်တံ့လို့သွားဖို့အစီအစဉ်လို့မရဘူး။နောက်အဲ့ဒီအချိန်မှာကျွန်တော်တို့ကဘတ်စ်ကားတွေပါရစီးမှာပဲအဲ့အချိန်ကြီးဆိုတော့ကျွန်တော်ကလိုက်လာတဲ့အချက်လေးတော့ရှိတယ်ပေါ့နော်။အဲ့ဒီအချိန်မှာကျွန်တော်က public transport လို့ခေါ်တဲ့အများသုံးချင်ကိုကျွန်တော်သုံးဆိုတော့အဓိကအချက်ကတော့နှစ်ချက်ရှိတယ်ပေါ့နော်။တစ်ချက်ကကျွန်တော်က hand hygiene ကိုခေါ်တဲ့လက်သန့်ရှင်မှုနော်လက်တင်ကကျွန်တော်ကတကားတွေပါကန်တွေ့တယ်နော်လူတွေနဲ့ထိတွေ့တယ်ဆိုတော့အဲ့ကနေပြောယောဂပိုးလေးကကူးစက်နိုင်ကြီးရှိတယ်လေနော်အဲ့ဒါကြောင့်ကျွန်တော်လက်သန့်ရှင်ရေးကလည်းအရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်နောက်တစ်ခုကကျွန်တော်က social distancing ကိုခေါ်တဲ့တယောက်နဲ့တယောက်နဲ့ကခပ်ပါကွာနေတာပေါ့ဘတ်စ်ကားဆိုတာကတော့လူအများတက်ကြမယ်ဟိုလူတွေကတယောက်နဲ့တယောက်ပူးကန့်နိုင်ကြီးတော့ရှိတယ်အဲ့ဒီအချိန်မှာကျွန်တော်ကဘလူလေးခပ်ခွာခွာလေးနေနေပေါ့ဆက်နိုင်တော့ကျွန်တော်ကဘလူမျိုးယောဂပိုးကူးစက်တာကိုကာဝယ်နိုင်လေပေါ့ဒါလေးကိုကျွန်တော်အဓိကဆွေးနွေးတော့ဟုတ်ပြီဟန်နာဂျီနဲ့ပတ်သက်လို့ဆိုတော့ကျွန်တော်ကလက်ဆေးရမယ့်စနစ်လေးတွေအချိန်လေးရှိတာပေါ့နော်အဲတကယ်လက်ကိုဘလူဆေးရမယ့်ဆိုတော့ကျွန်တော်ကကွန်ရှင်ရှင်ကိုကျွန်မကောင်းစံက Facebook page မှာကျွန်တော်ကတင်ထားပြီးတဲ့လက်ဆေးလေးဗီဒီယိုလေးတော့ကြည့်စေချင်တယ်နော်အခုချိန်မှာကျွန်တော်ကဘယ်အချိန်မှာဆေးရမယ့်ဆိုကျွန်တော်အဓိကဆွေးနွေးတော့မှာဖြစ်တယ်နော်အဓိကနံပါတ်1နေတာကျွန်တော်ကဘတ်စကားကိုတက်တဲ့အချိန်မှာဘတ်စကားဆိုတဲ့ကလူတွေအဆုံရှိတယ်နော်အဲဒီအချိန်မှာဘတ်စကားပေါ်မှာတက်ခင်မှာကျွန်တော်ကလက်တစ်ခေါက်တော့ဆေးတယ်အခုချိန်မှာဒီအများဆုံးရှင်တွေမှာလည်းတော်များလည်းလက်ဆေးကို hand sanitizer လို့ခေါ်ပြီး alcohol နဲ့60%လောက်အထက်ပါလေဒီလက်တန်ဆေးတော့ထားထားတာလေးတွေတော်များရှိပါတယ်။ mask ကိုတက်တဲ့အချိန်မှာတစ်ခေါက်ဆေးဖို့လိုမယ်။နော်။ပြီးတာနေမှာ mask ကိုကျွန်တော်ပတ်စံတွေပါထည့်တော့မယ်လေ။ကျွန်တော်ကပတ်စံတွေပါခြံထွေရအောင်မယ်။ပတ်စံတွေဆိုပါလေလူတယောက်ကနေတယောက်ကိုအူဆက်သွားလာနေတာပဲ။နော်။အဲ့ဒီချိန်မှာပတ်စံမှာလည်းယောဂပိုးကြီးရတော့ကန့်နေတာပဲ။ကိုပတ်စံပေးပြီးသွားလို့ဆိုတော့ပတ်စံတွေပါခြံထွေသွားပတ်စံတွေပါကိုကပြန်ထည့်ပြီးသွားရေးချိန်ကြလက်ကိုတစ်ခေါက်ပြန်စီတင်တယ်တော့တချင်ကကိုရက်မနေရလေကိုထိုင်မင်းနေရကိုတွားနေချိန်မှာလူတွေနဲ့ထိတွေ့တယ်ပေါ့နော်တခြားခီးစင်နဲ့ထိတွေ့ပြီးသွားတဲ့အချိန်ပေါ့ကိုနေရကိုလည်းရောက်ပြီဆိုရင်တော့ကိုကတစ်ခေါက်လက်ကိုတစ်ခေါက်တော့ပြန်စီတင်တယ်တော့ကိုကမျက်လုံးလို့ပါအောင်နှာခေါင်းလို့ပါအောင်တော့ဖြစ်နိုင်တော့ကျွန်တော်ကလက်နဲ့မထိဘူးပေါ့နော်မျက်နှာလို့ပါတစ်ခုရာလို့ပေါ့နော်လက်နဲ့ကန်နေတာမျိုးဖြစ်တစ်ခုဖြစ်တယ်ဆိုရင်တော့ကိုကနှာခေါင်းလို့မျက်လုံးလို့မျက်နှာလို့မကန်ခင်မှာလက်လေးတစ်ချက်တော့စီလိုက်ပေါ့အဲ့ဒီအချိန်မှာလက်တန်ဆေးရလည်းဖြစ်နိုင်တယ်ဆိုတော့ဘတ်စကားပေါ်တွားတဲ့အချိန်မှာကိုပိုးတိုင်းလေးပေါ့နော်အလွယ်တကူသုံးလို့ရကိုရဲ့အိတ်ထဲမှာထည့်ထားတာလေးတစ်ခုရှိနေတော့ပိုကောင်းတယ်ဘတ်စကားပေါ်ဆင်းတဲ့အချိန်မှာလည်းတစ်ခေါက်လောက်တော့လေကျွန်တော်တို့ကလက်တန်ဆေးနဲ့ဆေးတင်တယ်ဘာဖြစ်လို့ဆိုတော့တကားလေးပါကျွန်တော်ကန်ကြွေးလို့မဆင်းရအောင်ပေါ့နော်အဲ့ဒီအချိန်ကျွန်တော်လက်မှာလည်းယောဂပိုးကပြင်နေတဲ့အကြောင်းဒီလက်တန်ဆေးနဲ့တစ်ခေါက်လောက်တော့ဆေးတင်ပါမယ်အနည်းဆုံး second 30လောက်တော့အနည်းဆုံးဆေးရမယ်ဒီအချိန်မှာကျွန်တော်မှားချင်တာကျတော့လက်တန်ဆေးကိုကျွန်တော်ကစနစ်ကျဆေးပြီးသွားလို့ဆိုတော့ tissue ပုံမှာ6အောင်မတုပ်ဘူးနော်လက်တန်ဆေးမှာ alcohol ပါတယ်သွားသူ6အောင်လေ6အောင်ဒီတိုင်းပဲထားဖို့လိုတယ်ဒါမှလည်းယောဂပိုးလေးသင်အောင်လုပ်ပေးနိုင်တယ်။ဒါတော့ဒီကျွန်တော်တို့အများသုံးရ public transport မှာလက်နက်ကျင်းနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အချက်လေးတွေပေါ့နော်။ဘယ်အချိန်မှလည်းဆေးရမယ်ကျွန်တော်ဆွေးနွေးပေးလိုက်တယ်။နောက်တစ်ခုကကျွန်တော် social distancing ကလည်းအရေးကြီးတယ်။ဖြစ်နိုင်ရဆိုကျွန်တော်တို့ကသုံးပေပေါ့နော်။သုံးပေအကွာလောက်တယောက်နဲ့တယောက်ရှိနေတင်တယ်ပေါ့နော်။ကျွန်တော်က bus car မှာကျွန်တော်ဘယ်လိုမျိုးနေလဲပေါ့။ဖုန်ကလွတ်တယ်ရှိတယ်ဆိုရင်တော့တခြားခီးတွေနဲ့ Beijing ကထိုင်တာမျိုးရှောင်ပေါ့နော်။ဟိုတစ်ခုံကြားပေါ့။အကောင်းဆုံးကတော့နှစ်ခုံကြားထိုင်နိုင်တော့အကောင်းဆုံးပဲ။ကားတွေပါချက်နေတဲ့အချိန်ဖြစ်နေဆိုတော့ကိုကမတက်တွေပါရက်တယ်ဆိုတော့ငယ်ငယ်ချင်းစာရက်တာနဲ့ဆိုင်လေကြောခိုင်းပြီးတော့မလေကြောချင်းကက်ရက်လိုက်ကြပို့ပြီးတော့မှဟိုကုတက်ကပို့ပြီးတော့မှအန်ဒီရကင်းတယ်ပေါ့နော်နောက်တစ်ခုကကြောကိုကအရေးပေါ်သွားလာမျိုးမဟုတ်ဘူးဆိုရင်တော့လေဘတ်စကားချက်နေရင်တော့တိတ်မစီးတဲ့ချင်းငယ်ငယ်ချောင်းတဲ့အချိန်ငယ်ငယ်ဆောင်လိုက်ဆောင်ပြီးတော့မှချောင်းတဲ့အချိန်မှာချောင်းချောင်းကြီးဖြစ်တဲ့အချိန်မှာပဲဘတ်စကားစီးတာကုတက်က social distancing ပို့ပြီးတော့မှရတယ်နောက်ပြီးတော့ကျွန်တော်က mask တက်စီခြင်းနဲ့နှာခေါင်းစီးပေါ့နောက်အခုချိန်မှာလည်းကိုကနှာခေါင်းစီးတက်တင်လာမတက်တင်လို့ဆိုရင်ကမ္ဘာပေါ်မှာပညာရှင်တွေကအငင်းပွားနေကြတာပဲ။နော်ဒါပေမဲ့ကျွန်တော်အမြင်ပြောရရင်တော့ဒီ mask တက်တာကတော့ပို့ပြီးတော့မှအန္တရာယ်ခင်းတယ်ပေါ့နော်။အကောင်းဆုံးကတော့ကျွန်တော်ကဘယ်လိုလဲဆိုတော့ဆေးရုံဆေးကမ်းမှာသုံးတဲ့ surgical mask လို့ခေါ်တဲ့ကျန်းမာရေးဝန်ထမ်းတွေသုံးတဲ့ mask ကတော့အကောင်းဆုံးပဲ။တကယ်လို့အခက်ခဲရပါတော့အခုချိန်မှာလည်းနှာခေါင်းစီးတွေကပဲရတာအခက်ခဲနေမှအနေထားလည်းရှိရှိပဲ။ဝိတ်တစ်ခုနဲ့ပေါ့နော်ချုပ်ထားတဲ့ mask တိုင်တော့မှလည်းအဆင်ပြေပါလေ။အတိုင်းတာတစ်ခုတည်းပေါ့နော်။ဘာမှမရှိတာနဲ့ဆိုင်နှာခေါင်းမှာတစ်ခုခုလေးကာနေကိုကယောဂပို့ပြီးအတိုင်းတာတစ်ခုလေးရတယ်
ဟိုဝင်တာဟန်တားနေတာပေါ့နော်နောက်ကိုကနေပြီးတော့မှနှာစီးချောင်းဆိုးဖြစ်တယ်ဆိုရင်သူနှာစီးမကူပေါ့နော်နောက်ပြီးတော့ကိုအနေနဲ့ကကြောက်လဲဘယ်လိုလဲဆိုတော့ချောင်းနှာစီးချောင်းဆိုးဖြစ်တယ်ဆိုရင်တော့ကိုက muscle တတ်ထားပြီးမှဆိုရင်နော်နှာစီးချောင်းဆိုးလို့မင်းဒါမှမဟုတ်ဆိုကိုက muscle ကလုံးဝမရှိတဲ့အချိန်တွေဆိုရင်တော့ကိုကနှာခေါင်းလိုပါစတ်တို့ပါလေတကောင်နဲ့အုတ်တောင်မျိုးဖြစ်ဖြစ်ဒါမှ tissue နဲ့အုတ်တောင်မျိုးဖြစ်ဖြစ်ပေါ့နော်လုတ်ပြီးတော့မှနှာစီးချောင်းဆိုးလို့အဲ့တော့လူတစ်ယောက်နဲ့တစ်ယောက်ကူးစက်နိုင်ပြီးရောက်ပါမယ်နော်နှာစီးချောင်းဆိုးဖြစ်သွားလို့ဆိုရင်ကိုက tissue ပဲဆိုစနစ်တကျဟိုအမှိုက်ပုံးပေါ့နော်ထဲပြစ်ပုံးလို့ပဲအမှိုက်ပုံးကလည်းဖုံးပါတဲ့အမှိုက်ပုံးဖြစ်ပို့လို့မယ်အမှိုက်ပြစ်ပြီးသွားလို့ဆိုရင်လက်ကိုစနစ်ကျစီးချောင်းကိုပြန်လုတ်ပြီးပို့လို့မယ်နော်ဟုတ်ကဲ့အားလုံးပဲကျမတို့ကပြေစုပါစေနော်